မင်္ဂလာပါဗျအဲတပင်းကိစ္စပါနော်တပင်းကိစ္စနဲ့ပတ်သက်လို့ကျွန်တော်လည်းနည်းနည်းပြောချင်တာပါနော်ဘာဖြစ်လို့ဆိုတော့ကျွန်တော်အောင်မြင်မှုရတယ်အခုတော့ဒါပြန်ပြီးတော့ဒါဆုတ်ခွာပေးလိုက်ရတဲ့ဟာတွေလည်းရှိတယ်ဆိုတော့ဒီဟာနဲ့ပတ်သက်လို့အဲစစ်စင်အရှုံးမြတ်တွေဘာတွေနဲ့ကြည့်မယ်ဆိုရင်အဲကျွန်တော်တို့အတွက်အားတက်စရာတွေရှိရဲ့လားအဲပြီးတော့အဲဘယ်လိုမျိုးအချက်လက်တွေကကျွန်တော်တို့အတွက်အားတက်စရာတွေဖြစ်မလဲဆိုတော့ဒါကျွန်တော်စဉ်းစားမိတော့ပါနော်အဲအဲ့ဒါလေးလည်းကျွန်တော်လုပ်ထားတာရှိတယ်အဓိကဒီတပင်းဖြစ်စဉ်မှာဒါကျွန်တော်တို့တလိုင်းတပ်ဖွဲ့တွေရဲ့စီလုံးမှုအင်အားကိုအဲဒီပူပေါင်းလှုပ်ဆောင်နိုင်မှုအင်အားကိုကျွန်တော်မြင်ရတယ်ပေါ့နော်ဆိုတော့အဲတိုက်တဲ့အဖွဲ့တွေကအများကြီးမနေမနောမနေမနောဆိုတာကျွန်တော်ဒါအဲရွှေဘိုခရိုင်ပါတယ်ပြီးရင်တပင်းမြို့နယ်ပါတယ်ပူလင်မြို့နယ်ပါတယ်အဲ့ထဲမှာရှိတဲ့တရင်တွေလည်းပါတယ်အဲအဲ့လိုပုံစံမျိုးနဲ့ဒါအောင်ပွဲရခဲ့တဲ့ဟာမျိုးဖြစ်တယ်ပေါ့နော်ပြီးတော့စစ်စင်ရှုံးမြတ်အနေနဲ့ကြည့်မယ်ဆိုရင်လည်းကျွန်တော်အဲသူတို့ရဲ့ဌာနဆိုင်ရာနေရာတွေရဲစခန်းလိုနေရာတွေထွေအုပ်လိုနေရာတွေအဲပြီးရင်စစ်တပ်ကအကြမ်းဖက်စစ်တပ်ကနေရာယူထားပါတယ်ဆိုတဲ့နေရာတွေအကုန်လုံးကိုကျွန်တော်တို့တိုက်ခိုက်သိမ်းပိုက်လိုက်နိုင်ခဲ့တယ်ပေါ့နော်အဲ့တော့အဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့အားရစရာရှိသေးတာကစစ်တုံမန်းတွေလည်းရအဲစစ်တုံမန်းတွေနေမှာဆိုရင်ဒါပြူဆိုရင်နှစ်ဦးပေါ့နော်အဲပြူနှစ်ပြူပါတယ်နန်းစီတရံဝန်ထမ်းနေဆိုရင်40ကျော်တယ်သူတို့ရဲ့မိသားစုဝင်နေဆိုရင်အားလုံးပေါင်း80အားလုံးပေါင်းလိုက်မယ်ဆိုရင်120ကျော်အထိဒါကြောင့်ဒေါ်လာရင်းတက်ဖွဲ့တွေဘက်ကထိမ့်သိမ်းလိုက်နိုင်တယ်ပေါ့နော်အဲ့တော့ပြောရမယ်ဆိုရင်ဒီအောင်မြင်မှုကကျွန်တော်အညာအတွက်ဆိုရင်တကယ်ကြီးမားတဲ့အောင်မြင်မှုလို့ပြောလို့ရတယ်အဲပြီးတော့ဒီလိုမျိုးအောင်မြင်မှုတွေကဖြစ်တင်လာကြပြီပေါ့ဖြစ်တင်လာကြပြီအဲပြီးတော့တခုရှိတာကကျွန်တော်တို့တွေနည်းနည်းသတိထားသင့်တဲ့ဟာပေါ့နော်အဲတခါတလေကြာရင်ကိုပြောလိုက်တဲ့စကားကပဲကိုတက်ဖွဲ့တွေကိုအဲစိတ်သက်တည်ရောကြသွားအောင်လုပ်မိတာမျိုးရှိတတ်တယ်အဲကျွန်တော်တို့တွေတော်တော်များများပြောမိကြတယ်အဲဒီအညာဘက်ဆိုရင်မစီလုံးဘူးလို့အညာဘက်ကသွေးကွဲနေတယ်ရံဖြစ်နေတယ်ပေါ့နော်ဒါမျိုးပုံစံမျိုးတွေအဲပြောခဲ့ကြတာတွေရှိကြတယ်ပေါ့နော်အမှန်တကယ်တော့အဲ့လိုမဟုတ်ဘဲနဲ့ဘယ်အဖွဲ့ကတော့မစီလုံးဘူးဘယ်ဖွဲ့ကတော့ဘလိုမျိုးလှုပ်နေလဲအဲအဲ့လိုမျိုးလေးတက်ပြီးတော့ပြောနိုင်ရင်တော့ပူကောင်းတယ်အညာဆိုပြီးတော့အကုန်သိမ်းပြီးတော့ပြောလိုက်တဲ့အခါကျတော့တကယ်အလုံးလုံးနေတဲ့အဖွဲ့တွေကစိတ်တကြတာမျိုးတွေရှိတယ်လေအခုလိုမျိုးတကယ်လှုပ်ပြနိုင်တဲ့အဖွဲ့တွေဆိုရင်အခုဆိုအများကြီးရှိတယ်ပေါ့နော်အဲအဲ့မှာလေဒါကျွန်တော်တို့ဒါစကားအသုံးနှုံးလေးတွေအဲကိုပြောတဲ့စကားကအားဖြစ်စင်မဲ့ဟာမျိုးတွေကိုကျွန်တော်ကပို့ပြီးတော့ပြောစီခြင်းနဲ့ဖြစ်စီခြင်းနဲ့အဲအကုန်လုံးကတော့အောင်ပွဲရစီခြင်းတာပေါ့နော်ငြိမ်းပြီးစီခြင်းတာပေါ့ဒါပေမဲ့ဒီလိုမျိုးအတုံးတုံးနေရာစာကျွန်တော်နေနည်းနည်းလေးတော့ view site တင်တယ်အခုဆိုရင်ဒါတကယ်လုံနိုင်တဲ့အဖွဲတွေအများကြီးဖြစ်လာပြီအဲဒီလိုလုံနိုင်မှုဆိုတာကတကယ်တမ်းပြောရင်တော့လွယ်ကူတဲ့အရာတော့မဟုတ်ဘူးမြို့တစ်မြို့သိမ်းနိုင်မှုဆိုတာတကယ်တမ်းမလွယ်ကူဘူးဗျဘာလို့လဲဆိုတော့အဲမြို့မှာရှိတဲ့အုပ်ချုပ်မှုရန်နေရာလေပတ်နိုင်အောင်လှုပ်ထားတဲ့စစ်တပ်ရဲ့တောက်တိုင်းနေအဲစစ်ကောင်စီအဖွဲတွေပြီးရင်ရဲတပ်ဖွဲ့တွေဆိုတဲ့ဟာတွေကအများကြီးပေါ့နော်အဲအဲ့လိုမျိုးအနေထားမှာကျွန်တော်တို့ကဝင်ပြီးတော့တိုက်ခိုက်သိမ်းပိုက်နိုင်တယ်ဆိုတာနေတဲ့ရည်ချင်းမဟုတ်ဘူးပေါ့နော်အဲပြီးတော့ဒါနဲ့ပတ်သက်လို့အဲတချို့ကလည်းပြောကြတယ်အခုလိုမျိုးပြန်ဆုတ်ပေးလိုက်ရတာအဘာကြောင့်ညာကြောင့်အဲအဲ့လိုမျိုးပြောကြရရှိတယ်မျိုးတစ်မျိုးကိုကျွန်တော်ကသိမ်းဖို့နဲ့ထိမ်းဖို့ဆိုတဲ့အခါမှာကျွန်တော်ကထိမ်းဖို့ကပို့ပြီးခက်ခဲတယ်ပို့ပြီးတော့အင်အားတွေလိုအပ်တယ်လက်နက်ခဲယံတွေပို့ပြီးတော့ဒါပြည့်စုံဖို့လိုအပ်တယ်ပြီးရင်အရန်နေရစဒါအရန်ကြီးအရန်ခဲယံဒီလိုမျိုးပုံစံမျိုးတွေအားအများကြီးလိုအပ်တယ်ပေါ့နော်တိုက်တာကကျွန်တော်တက်ဖွဲ့တွေကအခုဆိုရင်ဒါတိသွားပြီတိုက်လို့ရတယ်ဆိုတာကိုတိသွားပြီအဲ့တော့ဆက်ပြီးတော့လာဖို့ပဲရှိတယ်ပေါ့နော်အဲ့တော့အဲ့ဟာနဲ့ပတ်သက်လို့အောင်ပွဲနဲ့ပတ်သက်လို့ဒီလိုမျိုးအောင်ပွဲရတဲ့ရပြီအနဲ့ပြန်ပြီးတော့ဆုပ်ပြီးလိုက်ရသေးရပေါ့နော်အဲ့တော့အဲ့ဖြစ်စဉ်မှာကျွန်တော်တို့ဘာတွေအမျက်ထွက်လဲဆိုတာကိုကြည့်ရအောင်ပေါ့နော်အဓိကတော့ဒါအညာမှာအောင်ပွဲကြီးကြီးမားမားကျွန်တော်တို့လုံနိုင်ပြီလို့ပြောနိုင်တယ်အဲ့လိုရတဲ့အောင်ပွဲကအားလုံးရဲ့စူးစီးမှုတွေအများကြီးပါတယ်ကျွန်တော်တော်လံပြည်သူတွေရောတော်လံပြည်သူတွေအထောက်ပံ့မှုတွေနဲ့ဒါတိုက်ပွဲဝင်နေကြတဲ့တော်လိုင်းတက်ဖွဲ့တွေကရောအခုလိုမျိုးပါဝင်နိုင်ခဲ့တဲ့အတွက်ဒီလိုအောင်မြင်မှုရတယ်ဒါကလည်းကျွန်တော်တို့အမျက်တစ်ခုဖြစ်တယ်နောက်တစ်ခုကဒါနမခါနဲ့ဆိုရင်ဒီနေရာကအဲမိုင်အားဖြင့်ဆိုရင်40လောက်ပဲဝေးတယ်ဆိုပြီးသိရတယ်အဲ့တော့နမခါကိုပါချင်းချောက်ထားနိုင်တဲ့နေရာမျိုးကိုကျွန်တော်တို့ကဒါဝင်ပြီးတော့တိုက်ခိုက်ပြီးတော့လုပ်ပြနိုင်ခဲ့တာပေါ့နော်အဲမင်းတို့နမခါလည်းမကြခင်လုပ်ပြလို့ရတယ်ဆိုတဲ့ဟာမျိုးအခုဆိုရင်ဒါစစ်ကောင်စီရဲ့ကောင်းတဲ့ကိုရိုက်သွင်းပလိုက်ပြီပေါ့နော်အဲ့တော့တိုင်းစစ်ဌာနချုပ်ကြီးတွေတဖြည်းဖြည်းနဲ့ချင်းချောက်ခံနေရပြီတဖြည်းဖြည်းနဲ့တိမ့်ပိုက်ခံနေရပြီဆိုတဲ့ဟာမျိုးကိုကျွန်တော်တို့ဒီတော်လိုင်းမှာလက်ရှိအခြေအနေအရမြင်တွေ့နေရပြီဒါကလည်းတိတ်ကိုအားရစရာကောင်းတဲ့အချက်ပေါ့နော်နောက်ခုကဒါစစ်တပ်ရဲ့အဲ့မြို့မှာရှိတဲ့စစ်တပ်ရဲ့အုပ်ချုပ်မှုရန်နေရာတွေအကုန်လုံးကိုဖြိုချဖျက်ဆီးနိုင်ခဲ့အဲ့ဒါအရန်ကောင်းရန်ကောင်းလို့ဆိုတာဒီမြို့ကိုလေဗတ်ဖို့အတွက်ကျွန်တော်ရှိမှပြောလို့ပေါ့နော်အများကြီးတို့တွေကဒါလူအင်အားတွေတုံးထားတာရှိမယ်ပြီးရင်ဒါအဲဒီသူတို့ရဲ့စနစ်တွေပေါ့နော်သူတို့လေပတ်ဖို့လုပ်နေတဲ့စနစ်တွေဒါမျိုးတွေကဆကျွန်တော်တို့ဖြိုချပလိုက်နိုင်ခဲ့တယ်အဲအဲ့ဒါကလည်းအရန်ကောင်းတယ်ပြီးတော့ဒါဖမ်းမိတဲ့ဒီနန်းစီတန်ဝန်ထမ်းတွေပေါ့နော်နန်းစီတန်ဝန်ထမ်းတွေအများကြီးပဲကျွန်တော်ဖမ်းမိတယ်အဲပြီးရင်အဲ့ဒီကနေမှကျွန်တော်အချက်လက်တွေအများကြီးရအောင်အချက်လက်တွေအများကြီးရအောင်ဆိုတော့အခုစစ်တပ်ထဲကနေပြီးတော့ဒါမှမဟုတ်လဲစစ်တပ်ရဲ့တောက်တိုင်တွေဖြစ်တဲ့ဒီလိုမျိုးဌာနဆိုင်ရာတွေကနေပြီးတော့ပြည်သူဘက်ကမရက်တည်ဘူးဆိုတာအဲ
အကျမ်းပြပြောရရင်တော့စိတ်တက်ပိုင်းအရာခံယူချက်ပိုင်းအရာပြည်သူနဲ့အတူမရှိဘူးတသားလည်းမရှိဘူးလို့ပြောလို့ရအဲ့တော့စိတ်တက်မကောင်းဘူးပေါ့ဗျာအဲ့တော့အဲ့လိုမျိုးအဖွဲတွေကိုကျွန်တော်တို့အဖွဲတွေကစစ်ဆေးမယ်ဆိုရင်ရိုက်မစစ်ရဘူးမေးတာနဲ့တန်းဖြေမဲ့ကောင်တွေကြီးပဲပေါ့နော်အဲ့တော့စစ်တက်ထင်းမှာရှိတဲ့ဒါဌာနဆိုင်ရာတွေပဲဖြစ်ဖြစ်စစ်တက်တို့ရဲတို့အကုန်လုံးရဲ့အခုသူတို့ရဲ့ဒီအချက်လက်တွေပေါ့နော်အရေးကြီးတဲ့အချက်လက်တွေအဲသူတို့လှုပ်ဆောင်နေတဲ့စီမံချက်တွေဒါမျိုးတွေနဲ့ပတ်သက်ရင်အခုဖမ်းမိတဲ့ဒါနန်းစီတန်ဝန်ထမ်းတွေကအကုန်ဖြေလိမ့်မယ်အရင်မေးစရာတော့မလိုဘူးပေါ့နော်အဲ့တော့ကြံနဲ့မဖမ်းခံရသေးပါဘူးဆိုတော့ကောင်တွေကအစခေါင်းကျင်းနေလောက်ပြီပေါ့နော်အဲနောက်တစ်ခုကဒါကျွန်တော်တို့တပ်ဖွဲ့တွေကအခုလို့ဆုတ်ခွာပေးလိုက်ရတယ်ဆိုတာစစ်တပ်နဲ့မတူဘူးနော်စစ်တပ်ကဆုတ်ပေးလိုက်ရတဲ့ဟာနဲ့ကျွန်တော်တို့အခုဆုတ်ခွာပေးလိုက်ရတဲ့ဟာနဲ့မတူဘူးစစ်တပ်ကအခုလိုမျိုးထွက်ပြေးနေတဲ့ဟာတွေရှိတယ်ဗျအဲလုံးဝဖျို့ဖျဲတွေဖြစ်ပြီးတော့ထွက်ပြေးရတာရှိတယ်ဒါသူတို့အပြောအားလို့ဆုတ်ခွာတယ်ပေါ့လေဒါပေမဲ့သူတို့ဆုတ်ခွာတယ်ဆိုတာအောင်မြင်မှုမရဘဲနဲ့ဆုတ်ခွာတာကျွန်တော်တို့ဆုတ်ခွာတယ်ဆိုတာအောင်မြင်မှုနဲ့အတူပြန်လာကျွန်တော်အောင်ပွဲနဲ့ပြန်ဆုတ်ခွာတာပေါ့နော်ဒါပေမဲ့လည်းလုံးဝကြီးဆုတ်ခွာသွားတာမဟုတ်ဘူးအဲဒီသတင်းမှာတက်လာတဲ့ဟာတွေကြည့်မယ်ဆိုရင်အဲ့နာပပက်လည်းမှာကျွန်တော်တပ်ဖွဲ့တွေကနေရာယူပြီးတော့ပြင်းအောင်ပါပေါ့နော်အဲအဲ့လိုမျိုးဒါကျွန်တော်တို့အဲတစ်ဖက်ကလေချောင်းနေအဲလက်နက်ကြီးတွေအစမတန်အခုလိုမျိုးအသုံးပြုတာတွေကြောင့်မလို့ကျွန်တော်တို့ဆုတ်ခွာပေးလိုက်ရတာရှိတယ်ဒါပေမဲ့လည်းကျွန်တော်ရဲ့ဆုတ်ခွာမှုကအောင်မြင်မှုတွေအများကြီးပါတယ်စစ်တုံးမန်းတွေမိတယ်ပြန်လည်းခရရနေရတယ်စစ်တပ်ရဲ့အုပ်ချုပ်မှုရန်နေရာတွေဖြိုချဖျက်ဆီးနိုင်ခဲ့တယ်ပေါ့နော်အဲ့တော့သူတို့ပြန်ရသွားပြီဆိုပြီးတော့ဂုံစာနေတဲ့ဒီဘောမတွေရဲ့အခြေအနေကိုလည်းပြောပြချင်တယ်အဲဘာလို့လဲဆိုတော့ဒီလိုမျိုးနေရာတစ်ခုကိုတိုက်ခိုက်လိုက်ပြီးတိုက်ခိုက်ခံလိုက်ရပြီသူတို့အနေနဲ့ပေါ့နော်တိုက်ခိုက်ခံရတဲ့အဲ့နေရာတွေထွက်ပြေးကြပြီထွက်ပြေးကြပြီးတော့အဲ့နေရာကိုသူတို့ကဟန်ပြပေါ့နော်ဟန်မပြတ်ပြန်ပြီးတော့နေနိုင်ပါတယ်ဆိုတဲ့ပုံစံမျိုးလုပ်ချင်ရင်အဲ့နေရာတွေပြန်ပြီးတော့သူတို့တာဝန်ပြန်ပေးရအောင်အဲ့လိုတာဝန်ပြန်ပေးရမယ်ဆိုတဲ့အခါမှာအဲ့တာဝန်ပြန်ပေးခံရတဲ့နန်းစီဒီယန်တွေကတော့သွားခြင်းမလားဆိုတာကိုကျွန်တော်သိချင်တာပေါ့နော်သိချင်တာအဲဘာဖြစ်လို့လဲဆိုတော့အခုလိုမျိုးတခါတိုက်ခံရပြီဆိုတဲ့အချိန်မှာဟာနောက်ဘယ်တော့တိုက်ခံမလဲမသိဘူးဆိုတော့အတွင်မျိုးရှိကြတာပဲကျွန်တော်ဆိုရင်မသွားရဲဘူးခဲ့ဒါသူတို့နေရာမှာတွေးကြည့်ရပါတော့နော်အဲ့တော့ကျတော့အဲအဲ့လိုမျိုးဒါကျွန်တော်ဖြိုချဖျက်ဆီးနိုင်နိုင်တဲ့အခါကျတော့အဲသူတို့ပြန်ပြီးတော့တိဆောက်ဖို့အတွက်ကအရန်ကိုခက်ခဲလေးအောင်မယ်အဲအရန်ကိုသူတို့အချိန်တွေယူရမယ်အင်အားတွေတုံးရမယ်အဲ့အတွက်သူတို့စစ်တွေပန်းအောင်မယ်ပေါ့နော်ဒါကလည်းကျွန်တော်တို့အောင်မြင်မှုတစ်ခုဖြစ်တယ်အဲနောက်တော့ဒါလက်နက်ခဲယမ်းတွေလည်းအထိုက်ရောက်ရခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေအတွက်ကိုအဲလုံးဝဘာလို့ပြောမလဲအထောက်ပံ့တစ်ခုတော့ဖြစ်စေလိမ့်မယ်ပေါ့နော်အဲနောက်တစ်ခုကဒါကျွန်တော်တို့ဒီခုဒီတိုက်ပွဲဒီအောင်ပွဲပေါ့နော်ဒီအောင်ပွဲကိုကျွန်တော်တို့တွေစပြီးတော့ဖွင့်လိုက်နိုင်ပြီဆိုတဲ့အချိန်မှာကျွန်တော်တို့တပ်ဖွဲ့တွေရဲ့စိတ်ထဲမှာဟာငါတို့လုံးလို့ရပါလားဆိုတဲ့အတွေးမျိုးဖြစ်သွားပြီအောင်စိတ်အောင်စိတ်ပေါ့နော်စိတ်ရထက်တန်သွားပြီအဲငါတို့ဒီတိုက်ပွဲမှာဒီလိုမျိုးအောင်မြင်မှုရအောင်ဖွင့်နိုင်ခဲ့အဲ့တော့ကျတော့ဒီထက်ပိုကြီးမားတဲ့တိုက်ပွဲတွေဖော်ဆောင်နိုင်မှုအတွက်ကိုငါတို့ဒီတိုက်ပွဲမှာလိုအပ်တဲ့လိုအပ်ချက်တွေအဲပြီးရင်သင်ခန်းစာတွေဘာလို့လဲဆိုတော့ကျွန်တော်တို့တပ်ဖွဲ့တွေကအမြဲတမ်းတင်ယူနေတဲ့အဖွဲ့တွေဖြစ်တယ်။အဲ့တော့အဲ့လိုသင်ခန်းစာတွေဒါလိုအပ်ချက်တွေကိုပြန်လည်ပြီးတော့ဖြည့်ဆည်းပြီးတော့နောက်ထပ်အောင်ပွဲကြီးတွေယူဖို့အတွက်ကိုသူတို့တွေအသင့်ဖြစ်နေကြပြီ။ပြီးတော့သူတို့ကလုံးဝအောင်မြင်မှုနဲ့ဆက်ဖွင့်တာဖြစ်တဲ့အတွက်နောက်ထပ်အောင်မြင်မှုအကြီးတွေကဆက်လာဖို့ပဲရှိတယ်ပေါ့နော်။ဘာလို့လဲဆိုတော့စစ်တပ်ဘက်ကကောင်တွေကတော့စိတ်တက်အရာမှပြက်ပြားသွားတယ်။ကျွန်တော်တို့တပ်ဖွဲ့တွေကစိတ်တက်အရာမှပို့ပြီးတော့ဒါမိုးတီအောင်မြင့်သွားတယ်ပေါ့နော်။အဲ့တော့စိတ်တက်ချင်းရှင်မယ်ဆိုရင်လည်းဒီတိုက်ပွဲကကျွန်တော်တို့အတွက်တကယ်ကိုဒါကိုယူရတဲ့တိုက်ပွဲတစ်ခုဖြစ်တယ်ပေါ့နော်။အဲနောက်တစ်ခုကတော့ဒါကျွန်တော်တပ်ဖွဲ့တွေအခုပြန်ပြီးတော့ဆုတ်ခွာရပြီဆိုတော့အဲမှာပေါ့နော်အဲချိုးခွာတွေမှာခရမ်းမလုံလောက်မှုတွေလည်းရှိနိုင်တယ်အဲပြီးတော့ကျတော့ဒါဖြီးသူကိုငှက်ရတာတွေလည်းရှိနိုင်တယ်အဲပြီးတော့ကျွန်တော်တို့မြေအခြေအနေရမြေအနေထားရပေါ့နော်ဒါမဖြစ်မနေမလို့ဆုတ်ပေးလိုက်ရတာတွေလည်းရှိနိုင်တယ်ပေါ့နော်အဲ့တော့မြေပြန့်ဒေတာစစ်စင်ရေးမှာတော့တောင်ပေါ်ဒေတာစစ်စင်ရေးလို့တော့လုံးဝထပ်တူကြနေတာမျိုးမရှိဘူးကွဲပြားခြားနားမှုတွေကန့်သက်ချက်တွေအများကြီးရှိကြုံရှိပြီးမှလည်းဒါနဲ့ပတ်သက်လို့ပြောပြဘူးတယ်ပေါ့နော်အဲအဲ့တော့အဲကျွန်တော်တို့အဖွဲ့တွေရဲ့လိုအပ်ချက်မြေပြင်လိုအပ်ချက်တွေရှိလာခဲ့ပြီဆိုရင်လည်းကျွန်တော်တော်လန်ပြည်သူတွေအနေနဲ့ကအဒီထက်ပို့ပြီးတော့ပါဝင်ပေးကြဖို့ကျွန်တော်အနေနဲ့လည်းတောင်းဆိုချင်တယ်အခုအောင်မဲကဒါကျွန်တော်တို့တော်လန်တပ်ဖွဲ့တွေဘက်ကတော်လန်ပြည်သူတွေအတွက်ကတကယ်အောင်မြင်မှုအကြီးဖြစ်တယ်အဲပြီးတော့ကျွန်တော်တို့တွေကဆုတ်ခွာရတယ်ဆိုတဲ့ဟာမှာဂုံစာလို့တော့ရတယ်ဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကအောင်ပွဲနဲ့ဆုတ်ခွာတာပေါ့နော်အဲတစ်ဖက်ကကောင်တွေကတော့ခွေပြက်ဝက်ပြင်းနဲ့ပြေးတယ်ပြီးရင်သူတို့နေရာကိုပြန်ရဖို့အတွက်ကိုသူတို့အခုနလိုအသေးခံပြီးတော့လောက်ရမယ်ဆိုတဲ့ဟာတွေရှိတယ်။အင်အားတွေအများကြီးတုံးရမှာတွေရှိတယ်။သူတို့စစ်ပန်းမဲ့အချက်တွေအများကြီးရှိတယ်။အဲ့တော့ကျွန်တော်ကဒီတိုက်ပွဲကိုခြုံငုံပြီးကြည့်မယ်ဆိုရင်ကျောင်းဘက်ကအများကြီးအရေးတားတယ်ပေါ့နော်။ဒါကတော့ဒါကျွန်တော်အောင်မြင်မှုနဲ့ပတ်သက်လို့ကျွန်တော်သိရသလောက်လေးပြောပြပေးတာဖြစ်ပါလိမ့်ဗျ။အားလုံးပဲကျေးဇူးတင်ပါတယ်။